ကျွန်တော်နာမည်ကတော့နေလင်းစိုးလို့ခေါ်ပါတယ်ကျွန်တော်တို့ဒီလိုထူးခြားကောင်းမွန်တဲ့စစမောစီးပွားရေးခွင့်လန်းနဲ့မိတ်ဆက်ပေးတဲ့သူကတော့လက်ရှိမှာ Blue Diamond ရာထူးရှင်ဒီတားကြီးအမားစုလိုင်ဝင်ပဲဖြစ်တယ်ကျွန်တော်အပလိုင်းကိုကျွန်တော်အယောင်မှာခြေစုပ်တင်တယ်လွန်ခဲ့တဲ့9နှစ်တုန်းကကျွန်တော်မိတ်ဆက်ပေးခဲ့တယ်ကျွန်တော်ဆိုလို့စစင်အဲ့တော့ဆိုရင်ဘာမှနားမလဲဘူးဘာမှမသိဘူးဒီနေ့အဲ့လိုမျိုးတိနားလဲသဘောပေါက်လာအောင်တော့ကျွန်တော်အခွင့်အလမ်းပေးခဲ့တဲ့အပြင်ဒီနေ့အောင်မြင်မှုတစ်ခုရရှိဖို့အတွက်ကိုတော့တင်ပြတယ်တော့ကျွန်တော်အမားတွေတွင်းထောက်ပြတယ်တော့ကျွန်တော်တို့အားပေးမှုနဲ့အတူတူဆွဲခေါ်ပြီးတော့လူမျိုးပြောတတ်ဆိုတတ်တော့ကျွန်တော်ဝင်းဝေးတွေတိမ့်ရာနဲ့ချီပြီးတော့ရရှိလာအောင်ဒါကူညီပေးခဲ့တယ်တော့ကျွန်တော် apply ပဲဖြစ်တယ်ပြီးတော့ဆိုရင်ကျွန်တော်တို့မှာဒါနီးပြားတွေဆိုတာရှိတယ်နော်ကျွန်တော်တို့ဆက်ဆက်မောဆိုတဲ့အတိုင်းဝိုင်းထဲကိုရောက်ရှိလာပြီးဆိုလို့ဆက်စင်တင်ပေးတဲ့ဆရာရှိတယ်နော်တင်ဆရာမြင်ဆရာကြားဆရာဆရာတွေမရှိဘူးလားမရှိပါဘူးနော်အဲ့ဒီကနေပြီးတော့နော်ကျွန်တော်အုံနောက်ထဲမှာလှုပ်သိမလှုပ်သိနော်အမားအမှန်တွေခွဲခြားတက်လာတယ်နော်မတက်တာတွေနော်မတိတာတွေနားမလဲတာတွေစသဖြင့်နော်ဒီနေ့ဒီလိုမျိုးနီးပြခေါင်းဆောင်တွေကနေပြီးတော့အမြဲတမ်းတင်ကြားတင်ကြားပေးတာဖြစ်တယ်နော်ဒါမလုံးနဲ့ဒါမလုံးနဲ့ဆိုပြီးတော့ကျွန်တော်တို့အမြဲတမ်းတင်ပြပေးခဲ့တယ်နော်ကျွန်တော်တို့ထိုင်းလူမျိုးတွေဆိုလို့စင်နေအများကြီးရှိပါတယ်နော်ကျွန်တော်တို့ထိုင်းလူမျိုးနီးပြခေါင်းဆောင်အစ်စ်စင်လည်းရှိတယ်နော်အဲ့ဒီအတွက်နော်ကျွန်တော်တို့နီးပြတွေအတွက်လည်းကျေးဇူးအရဟုမှတင်ပါတယ်ခင်ဗျဒါတော့ဒါကျွန်တော်ပြီးခဲ့တဲ့ရက်တော်မြန်မာပြည်ပြန်သွားတာဒါကျွန်တော်တို့ဒီ transform နဲ့ပတ်သက်ပြီးတော့ဒါသုံးထားတဲ့ဒါကျွန်တော်တို့ cycling ဖြစ်တယ်အဓိကကျွန်တော်တို့ဘာကိုပြကျင်နေဆိုရင်ဒီနေ့ကျွန်တော်တို့ကိုလုပ်တဲ့လုပ်ငန်းကိုသဘောပေါက်ဖို့လိုအပ်တယ်ဥပမာကျွန်တော်တို့လယ်သမားတယောက်အပင်နဲ့ပတ်သက်ပြီးတော့နားမလည်ဘူးတော့ကျွန်တော်တို့ဘေးချိန်မှာကျွန်တော်တို့ဘေးအပင်ကဘယ်လိုမျိုးသုံးပြရမလဲဘေးအပင်မှာကျွန်တော်တို့မျိုးစားကျွေးရမလဲစသဖြင့်ကိုလောက်တဲ့လောက်ငောင်းမကြွန့်ကျင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဘလို့နည်းနည်းမှတိုးတက်မှုဆိုတာရှိလာမှာမဟုတ်ဘူးထုံနည်းတူပဲဘာလုပ်ငန်းမဲ့လို့လို့ကိုလောက်တဲ့လောက်ငန်းကိုတိစီနားလဲကြွန့်ကျင်မှသာနော်အကျိုးမြတ်နော်ကျွန်တော်ရလက်ကောင်းတွေကိုပြပြဝဝခံစားခွင့်ရမှာဖြစ်တယ်ဒါကျွန်တော်ဆိုလို့ရှိရင်ဒါလေသမားတရားအောင်နေပြီးတော့ဒါစဉ်းသက်လာတာဖြစ်တယ်နော်ယောမဆိုလို့ရှိရင်ဒါလေသမားတွေပဲနော်လက်ရှိtransform ကိုဒါတုံးနဲ့ကျွန်တော်တို့ရွာမှာဆိုရင်၄၅ခုရှိတယ်တချို့ဟိုအနေနဲ့အရရက်မှာလည်းကျွန်တော်တို့အများကြီးတွေ့ရတယ်เนาะအဲ့ဒါကြောင့်မလို့ဒီနေ့ကိုစိုက်တဲ့အပင်ကိုတီးဖို့လိုအပ်တယ်ထုံနီတူပဲဒီနေ့ဆက်ဆက်မောစီးပွားကြီးမှာကိုလောက်တယ်ကိုလောက်တဲ့လုပ်ငန်းကိုတီးဖို့မလိုအပ်ဘူးလားဒီနေ့ကျွန်တော်တို့ဝင်ငွေပေးရနေဘယ်လိုရလဲเนาะပတ်စံပေးရနေပေးတာလဲမြန်မာပြည်ရောက်သွားတဲ့အခါကျွန်တော်တို့မိကုန်းတွေကျွန်တော်အများကြီးဟိုတွေ့ရတယ်တချို့တော့ဟိုလူတစ်လေးတွေရောတချို့တော့ကလေးလေးတွေရောကျွန်တော်အများကြီးတွေ့ရတယ်နော်ဒီနေ့အဲ့လိုမျိုးကျွန်တော်တို့တချို့ကလေးတွေဆိုလို့စစင်ပတ်စံဘဏ္ဍာလတစ်ခါပေးတာတယ်ပတ်စံဘလိုမျိုးပေးတာလဲနော်နောက်ပြီးဘလိုပုံစံနဲ့ပေးတာလဲကျွန်တော်အဲ့ဒါတွေကျွန်တော်အများကြီးကျွန်တော်တို့ဟိုပို့ပြီးတော့ဟုတ်ကြားရတယ်ပို့ပြီးတော့သိရတယ်เนาะဒီနေ့ဈေးကွက်ပလန်နဲ့ပတ်သက်ပြီးတော့အကုန်လုံးသိပြီလားเนาะကျွန်တော်တို့ဒီနေ့ဒီချိန်ဒီကျွန်တော်တို့အမြဲတမ်းเนาะတင်ယူရင်းနဲ့ကိုမသိတဲ့အရာတွေကိုကျွန်တော်ပို့ပြီးတော့တင်ယူเนาะတင်ကြားခွင့်ရရှိခဲ့တာဖြစ်တယ်ကျွန်တော်ဆိုရင်ဒီဈေးကွက်ပလန်ကိုဒီပလန်ပိုင်းကို၈လ6လာလာတိအဲ့လိုမျိုးအဲ့တော့မှတဖြည်းဖြည်းနားလဲတာတွေရှိတယ်เนาะတချို့တော့မတိသေးတဲ့အရာတွေအများကြီးเนาะမတိသေးတဲ့အရာတွေများလာပြီးဆိုရင်ကျွန်တော်တို့လက်တွေ့အလုံးလုံးတဲ့နေရာမှာအခက်ခဲလေးဖြစ်လာတာပဲဘာကြောင့်လဲဒီနေ့အသင်းအဖွဲ့မှာเนาะကျွန်တော်အပြင်မှာပဲဖြစ်ဖြစ်အသင်းအဖွဲ့ထဲမှာပဲဖြစ်ဖြစ်ကျွန်တော်တို့ကိုမေးလာမဲ့မေးခွန်းนี่ဘယ်လိုပုံစံရှိလဲဆိုတာကိုကို့အနေနဲ့မသိဘူးเนาะပ
ြန်ဖြေနိုင်တော့ကောင်းတယ်တချို့တော့မိကူးနေပြန်မဖြေနိုင်ဘူးဆိုရင်ကျွန်တော်တို့မျက်နှာငယ်ရတယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်ကိုလုံးနေတဲ့ဒီနေ့ဆက်ဆက်မောဆိုတဲ့ဒီစီးပွားရေးမှာနားလေသဘောပေါက်ဖို့အရင်မှအရေးကြီးတယ်နော်ပုံမှန်ကျွန်တော် research တဲ့မှာအာဒီဈေးကွက်ပလန်တွေကိုမတင်ပေးတာမဟုတ်ဘူးတင်ပေးတယ်နော်အမြဲတမ်းနေ့တိုင်းလို့လို့ညတိုင်းလို့လို့တင်ပေးတယ်ဒါပေမဲ့အချိန်အတိုင်းတာတစ်ခုနဲ့ပဲကျွန်တော်တို့သွားရတယ်အချိန်တွေအများကြီးယူလို့ရလားမရဘူးနော်အသေးစိတ်တွေတချို့တော့နော်ကျွန်တော်တို့ဒီအသေးစိတ်အချက်လက်တွေနော်ဟိုပြပြစုံစုံမရှိတာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့လက်တွေ့အလုပ်လုပ်တဲ့နေရာမှာ home meeting ရှင်းတာတို့စသဖြင့်နော်ဒေါင်းလိုင်းတွေမေးတဲ့ဒီပလန်ပိုင်းတွေမှာအမေးဖြေပိုင်းတွေမှာကျွန်တော်တို့ကျွမ်းကျင်မှုမရှိဘူးနော်ကျွန်တော်တို့အမေးဖြေတွေကိုမဖြေနိုင်ဘူးဆိုလို့စစ်စင်လုံးဝအောင်မှနော်ကျွန်တော်တို့မျက်နှာငယ်ရတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီနေ့ဆက်ဆက်မောနဲ့ပတ်သက်ပြီးတော့နော်အမေးဖြေလေးတွေကိုဒါအမေးဖြေတော့၎င်းနော်ကျွန်တော်စသဖြင့်ဈေးကွက်ပလန်ကိုဒါအသေးစိတ်ကျွန်တော်သိရမှာဖြစ်တယ်တင်ယူရမှာဖြစ်တယ်အဲ့တော့မှကျွန်တော်အလုပ်လုပ်တဲ့နေရာမှာကိုယ့်ကိုယုံကြည်မှုအပြည့်အဝရှိစေမယ်မျှဝေတာပဲဖြစ်ဖြစ်เนาะကျွန်တော်တို့တင်ယူတာပဲဖြစ်ဖြစ်เนาะအပြည့်အဝကိုယ့်ကိုယုံကြည်မှုအပြည့်အဝရှိစေမှာဖြစ်တယ်เนาะဒီနေ့ဆက်ဆက်မောစီဝိုင်းမှာကျွန်တော်တို့၃ချက်နဲ့ပဲကျွန်တော်တို့စတင်ရတာဖြစ်တယ်လူတိုင်းလုံးကိုင်နိုင်တယ်ဒီ၃ချက်ကိုကျွန်တော်တို့ပြောလိုက်တာ ਨੇ เนาะလုံနိုင်တယ်နံပါတ်1 2 3လူတိုင်းလောက်ကင်နိုင်တယ်လူတိုင်းအခွင့်အလမ်းမြင်အောင်ကျွန်တော်တို့ပြောရမှာဖြစ်တယ်เนาะတချို့သောသူတွေရှိတယ် group တဲမဟုတ်ထဲလာတယ်ဒီနေ့ထဲတယ်နောက်နေ့ကျရင် group တဲဝင်တော့တာတို့၃-၄ရက်တော့ဝင်တယ်ကျွန်တော် group တဲကထွက်သွားတာတို့အဲ့လိုမျိုးတွေရှိလားရှိပါရဲ့ကျွန်တော်အများကြီးရှိတယ်เนาะတခါကျရင်တို့မိသားတွေကိုပြန်မဖြေနိုင်တာတို့เนาะအဲ့ဒီအကြောင်းအရာပဲကျွန်တော်တို့ပြောက်သွားတာတွေကျွန်တော်တို့တွေးရတယ်เนาะအဲ့ဒါကြောင့်မို့ဒီနေ့ဆက်ဆက်မောစီးပွားရေးမှာလွယ်လွယ်လေးပါเนาะဒီနေ့၃ချက်နဲ့เนาะကျွန်တော်တို့စတင်ပြီးတော့လှုပ်ဆောင်ရတာအဲ့ဒီ၃ချက်တုံးရတယ်ကျွန်တော်တို့လူတိုင်းလူတိုင်းလောက်ကင်နိုင်တယ်ဘာကြောင့်လဲလူတိုင်းလူတိုင်းကဒီထက်ပိုမိုကောင်းမွန်တဲ့ဘဝဒီထက်ပိုမိုကောင်းမွန်တဲ့ဝင်ငွေဒီထက်ပိုမိုကောင်းမွန်တဲ့အခွင့်အလမ်းလူတိုင်းလိုချင်တယ်မလိုချင်ဘူးလားကဘာပေါ်မှာကျွန်တော်တို့ဝင်ငွေကောင်းကောင်းမလိုချင်သူရှိလားမရှိဘူးနော်အဲ့ဒါကြောင့်မလို့လေကျွန်တော်တို့ထိုင်းနိုင်ငံမှာလာပြီးတော့ဟိုစုံစည်းရတာဖြစ်တယ်နော်အဲ့ဒါကြောင့်မလို့နော်ဒီနေ့ကျွန်တော်ထိုင်းနိုင်ငံမှာလူကြီးကျွန်တော်5000ဝန်းကျင်ရှိတယ်ထိုင်းနိုင်ငံမှာလူကြီး5000ဝန်းကျင်ရှိတယ်ကျွန်တော်တို့ထိုင်းမလေးစင်ကာပူမလေးစားနော်အစတဖြစ်ကျွန်တော်တို့အများကြီးပဲနော်ကျွန်တော်တို့မြန်မာပြည်သားတွေကျွန်တော်တို့အများကြီးရှိတာဖြစ်တယ်ဒီတက်ဖို့မကောင်းမွန်တဲ့ဝင်ငွေတွေကိုလိုချင်လို့နော်တို့များနိုင်ငံရဲ့ဥပဒေအောက်မှာခက်ခက်ခဲလာပြီးတော့စ조사နေကြတယ်ဒီနေ့ကျွန်တော်တို့ဒီ၃ချက်ကိုတွေးတက်အောင်ကျွန်တော်တို့ပြောနိုင်ဖို့အရင်ရေးကြည့်တယ်နော်နံပါတ်1ကျွန်တော်တို့အသင်းဝင်ကြီး300ချဲတစ်ခါထိုးစတော့မရှိဘူးနော်ဒီနေ့ချဲထိုးဘူးတဲ့သူတွေရှိလားတော်တော်များများထိုးဘူးပါတယ်နော်ကျွန်တော်တို့300ဘတ်လီနဲ့ကျွန်တော်တို့အသင်းဝင်မယ်အတအမခန့်ကြီးတသိန်းစီးပွားရေးနော်ကျွန်တော်တို့စီးပွားရေးကိုပိုင်ကျွန်တော်တို့ဝက်ဘ်ဆိုက်မြန်မာပြည်မှာရှိတယ်တချို့သောသူတွေဝက်ဘ်ဆိုက်ဝင်ကြီးမတက်ဘူးຢາດူးရနေပြီအဲ့လိုမျိုးအသင်းဝင်မတက်တာတို့ဘာတို့အဲ့ဒါလေးတွေအရင်ရေးကြီးတယ်နော်ဒီနေ့ကိုလောက်တဲ့လုပ်ငန်းလေကိုလောက်တဲ့လုပ်ငန်းပေါ်မှာကိုယ်တိုင်မကျွမ်းကျင်ဘူးနားမလည်ဘူးမသိဘူးဆိုလို့ရှိရင်တချို့သောသူတွေဘာကြောင့်ထွက်သွားတာလဲဆိုရင်ဆက်ဆက်မောစီးပွားရေးမှာမသိလို့ဈေးကွက်ပလန်မသိလို့ဒီနေ့ဆက်ဆက်မောစီးပွားရေးမှာဈေးကွက်ပလန်ကိုသိတဲ့သူတွေမောင်းထုတ်ကြည့်မထွက်ဘူးဘာကြောင့်ထွက်သွားတာလဲမတိလို့ထွက်သွားတာနားမလဲလို့ထွက်သွားတာနော်အဲ့ဒါကြောင့်မလို့နားလဲဖို့အရင်ရေးကြီးတယ်နော်ကျွန်တော်ဒီပလန်ပိုင်းဒီမှာနော်အတအမခခြင်းတသိန်းနော်ကျွန်တော်တို့အဲ့ဒါကျွန်တော် overdi ဖြစ်မှနော်ကျွန်တော်ယင်မတော်မဆ
နော်ဟိုအဲ့လိုမျိုးမတော်မဆနဲ့အသက်ဆုံးဆုံးသွားမှသာအဲ့ဒီအကျိုးခံစား권ကိုကျွန်တော်တို့ရရှိမှာဖြစ်တယ်ပြီးတဲ့ခါကျလို့ဆိုရင်ကျွန်တော်တို့ထောက်ကုန်ပစ္စည်းတွေကိုကျွန်တော်တို့ဈေးနှုန်းချိုးသွားစွာဖြင့်ဝယ်ကွင်းရအောင်ကျွန်တော်ကိုယ်ပိုင်ကုန်နံပါတ်အဲ့ဒီကုန်နံပါတ်နဲ့ပဲကျွန်တော်တို့ကိုယ်ပိုင်အင်တာနက်ဝက်ဘ်ဆိုက်တစ်ခုကိုဝင်ပြီးတော့ကိုယ်ပိုင်လုပ်ငန်းနော်ကျွန်တော်တို့အဲ့ဒီ website ရဲ့တံပိုးနားလည်ဖို့အရင်ကြီးကြီးတယ်ဒီထဲမှာ website ဝင်ကြည့်တဲ့သူတွေပါလားမပါဘူးနော်နားလည်ဖို့အရင်ကြီးကြီးတယ်နော်ကျွန်တော်တို့ဒီ website ဝင်ကြည့်တာမယ်ကျွန်တော်ဆိုလို့ရှိရင်လူသစ်ဘွားတော့အိမ်ပြန်ရောက်သွားပြီဆိုကြတဲ့ဟာကျွန်တော် apply ကိုကျွန်တော်မေးတာဘယ်လိုမျိုးဝင်ကြည့်ရမလဲနော်ကျွန်တော်ကုန်းနံပါတ်တော့ရှိတယ်ဘယ်နေရာမှာဘယ်လိုဝင်နော်အဲ့ဒီ website တခုရတာကျွန်တော်အရင်ဟောမှာပြောတယ်လူသစ်ဘဝတော့ဆိုရင်ဘာကြောက်လဲကျွန်တော်တို့နေ့စဉ်ဖြတ်တန်းနေတဲ့ဘဝမှာဆိုရင်ဒါမျိုးအရာတွေမရှိဘူးသူများခိုင်းတာနဲ့ပဲကျွန်တော်တို့လည်ပတ်နေတာဒီနေ့ဆက်ဆံမောစီးပွားရေးမှာကျွန်တော်တို့ကိုယ်ပိုင် internet website တခုနော်နေ့တိုင်းဝင်ကြည့်တာနော်တနေ့ကို3-4ကလောက်ဝင်ကြည့်တာဘာကြောက်လဲအခုခေတ်ကကျွန်တော်လူတိုင်းဖုန်းသုံးနေတဲ့ခေတ်တခုဖြစ်တယ်နော် internet မိတဲ့မိသိနေရမှာဆိုကျွန်တော်တို့အလုပ်လုပ်လို့ရတဲ့နော်ကျွန်တော်တို့ရုံးခန်းလို့တောင်ကျွန်တော်တို့ပြောလို့ရတယ်နော်အဲ့ဒါကြောင့်မလို့ဝင်ရောဝင်ကြည့်ပြရလားတနေ့ကိုဘယ်နှခါဝင်ကြည့်လဲနော်ကိုအလုပ်လုပ်တဲ့အချိန်တိုင်းကိုကျွန်တော်ဝင်ကြည့်နိုင်ဖို့အရန်ရေးကြည့်တာဖြစ်တယ်နော်ဒါကြတော့ကျွန်တော်နံပါတ်1နံပါတ်2ကျွန်တော်တို့အရန်ဥမာရိုးရှင်းနေနော်ဒီနေ့ဒီနေ့ခင်မှာဆိုလို့ဆိုရင်ကျွန်တော်တို့ပတ်စံသိမ်းရာကဏအထမရှိဘူးဆိုရင်စီးပွားရေးလုပ်လို့မရဘူးအဲ့လိုမျိုးဒီနေ့ထိုင်းနိုင်ငံကိုဘာကြောင့်ပတ်စံလက်စားတာလဲသမင်းစားဖို့အတွက်လားမှန်ပါပါတော့ဒီနေ့ကျွန်တော်တို့လုပ်နေတဲ့ဈေးစားလာကစားအလုပ်ဟာစီးပွားရေးလို့ခေါ်လို့ရလားမရပါဘူးတော့မိသားစုအတွက်ဒီတက်ပုံမို့တော့အဆင်ပြေနေနိုင်ဖို့အတွက်တော့ပဲကျွန်တော်တို့ဘဝကိုဖန်တီးပေးနိုင်တာဖြစ်တယ်။နော်ဒီနေ့ကျွန်တော်တို့ချမ်းသာပြီးနော်ကျွန်တော်ထိုင်းနိုင်ငံမှာလူကြီး90ရှိတယ်။အာချမ်းသာပြီးတော့မြန်မာပြည်ပြန်သွားတဲ့သူဘယ်နှယောက်ရှိတယ်။မရှိဘူး။ရတဲ့လာစားလေးတွေအိမ်ပို့ဒါနဲ့ပဲအချိန်ကုန်သွားတာ။ဒီနေ့ဆက်ဆက်မောစီးပွားရေးမှာဆိုလို့ဆိုရင်ကျွန်တော်တို့စီးပွားရေးလုပ်ပိုင်권ဒီနေ့ဒီလိုမျိုးစီးပွားရေးလောက်ကနိုင်တဲ့အခွင့်အလမ်းဒီနှစ်ချက်လေးနဲ့เนาะတသက်လုံးကျွန်တော်တို့ခိုင်မာတဲ့စီးပွားရေးစနစ်တစ်ခုကိုကျွန်တော်တိဆောက်သွားလို့ရတယ်စူပါဝိုင်ဇာ950ပြီးပြီငွေပမာဏကျွန်တော်တို့အခုဆိုလို့ရှိရင်4000ဝန်းကျင်เนาะ executive เนาะ1300 1400ဒါအများဆုံးပဲကိုလိုအပ်တဲ့ပစ္စည်းတွေအောက်မှာဝယ်3ဝယ်ဆိုင်နဲ့ကျွန်တော်စီးပွားရေးလုပ်လို့ရတာဖြစ်တယ်အပြေမှာရှိလားနှင်းနဲ့ချီပြီးတော့ကျွန်တော်ဝယ်30ခဲ့ကြတယ်နှင်းနဲ့ချီပြီးတော့ကျွန်တော်တို့တော့ဈေးတွေဝယ်ခဲ့တယ်ဒီနေ့စူပါဝိုင်ဇာတော့တုံးမဒီ executive တော့ executive လို့ဆိုရင်တသက်မှာတစ်ခါလေးဝယ်ပြီးသိန်းရာနဲ့ထောင်နဲ့ချီတဲ့တော့စီးပွားရေးကျွန်တော်တို့တည်ဆောက်သွားလို့ရပြီလာစရင်ကျွန်တော်တို့ရင်းနှီးမြှုပ်နှံစရာမလိုဘဲနဲ့တော့ကျွန်တော်တို့တစ်ခါလေးတော့ share ဝင်လိုက်ရုံနဲ့နော်စီးပွားရေးအချိုးခံစား권အပြည့်ဝကိုပေးထားတာဖြစ်တယ်တချို့သူတွေဆိုလို့ရှိရင်ရှယ်ယာဝင်ဖို့အတွက်ကိုတွေးဝင်နေတာရှိတယ်နော်အများကြီးပဲနော်ကျွန်တော်တို့အများကြီးတွေးရတယ်နားလေသဘောပေါက်ဖို့ကျွန်တော်အရင်ကြီးကြီးတယ်နောက်တဲ့နံပါတ်3ဆိုရင်ကျွန်တော်လစဉ်နော်250 PV အခုတော်တော်များများဆိုရင်လကုံရက်ဆိုလို့ရှိရင်အများတန်းပြောနေရတယ်မပြောရဘူးလားဂရုထဲမှာ250 PV ပိတ်ဖို့ကိုလောက်တဲ့လုပ်ငန်းရဲ့သဘောတရားကိုနားလည်ဖို့အရင်ကြီးကြည့်တယ်ဒီနေ့ကုမ္ပဏီပိုင်စင်ဒေါက်တာစရီ250 PV ဆိုတာအရင်နေတဲ့ပမာဏဒီနေ့ကုမ္ပဏီပိုင်စင်ဒေါက်တာစရီဆိုလို့ဆိုရင်ဘာကြောင့်250 PV ပိတ်ရတာလဲဆိုရင်ဒီနေ့ကျွန်တော်အိမ်တအိမ်မှာဆိုရင်မိသားစုအ ਨੇ ဆုံးရှိမယ်ဆိုရင်အ ਨੇ ဆုံးတော့ရှိမယ်ဆိုရင်3ယောက်မရှိဘူးလားအဖေရဲ့အမေရဲ့သားသမီးရဲ့ကလေးရဲ့ပေါ့၃ယောက်နေ့စဉ်ကျွန်တော်သွားတိုက်မယ်ခေါင်းဆော့မယ်ရေချိုးမယ်နေ့စဉ်ဒါနေ့စဉ်လုပ်နေတဲ့အလုပ်
နေ့စဉ်ထမင်းစားကြလားတောင်းတိုက်ကြမှာပေါ့နေ့စဉ်ကျမ်းမာရေးဆောက်တဲ့ပစ္စည်းကနေပြီးတော့ကျွန်တော်တို့ဒီအိမ်သုံးပစ္စည်းထိနော်အိမ်သုံးပစ္စည်းထိတလအတော်တွင်250 PV ဆိုတာအရန်နေတဲ့ပမာဏအရန်နေတဲ့ပမာဏတချို့သူတွေဆိုရင်အဲ့ဒီအရန်နေတဲ့ပမာဏတော့လောဘတော့ကိုခက်ခဲနေကြတာတွေကျွန်တော်တို့အများကြီးတွေ့ရတယ်အမှန်မှားတော့ခက်ခဲတာမဟုတ်ဘူးမတွေးတတ်တာတချို့သောသူတွေဆက်ဆက်မောစီးပွားရေးလုံနေတယ်ဆိုတာကိုခေါင်းစဉ်ပဲရှိတာအပြင်းဆက်ပြမှုတွေဝယ်သုံးတာတို့เนาะကျွန်တော်အပြင်းเนาะကျွန်တော်တို့ဒီကိုဒီဆက်ဆက်မောမှာစီးရက်သားနဲ့အပြင်းထောက်ကုန်ပစ္စည်းတွေဝယ်သုံးတာတို့အပြင်းပကံစီးရေးဝယ်သုံးတာတို့ကျွန်တော်တွေ့ဘူးတယ်အဲ့လိုမျိုးအမှန်မှားတော့ခက်ခဲလို့မလောက်တာမဟုတ်ဘူးမလောက်ပဲနေနေတို့ကျွန်တော်တို့လဲပတ်လို့မရတာမလောက်ပဲနေတို့ကိုယ့်ကိုခက်ခဲနေတာဒီနေ့250 PV ကျွန်တော်တကယ်တော့ပစ္စည်းကိုတရားကနုံးသုံးမယ်ဆိုရင်250 PV မဟုတ်ဘူးတလောက် PV 1000ကျော်တော့ကုန်တယ်နော်အဲ့ဒါကြောင့်ဆက်ဆက်မောစီးပွားရေးမှာဝယ်နေရနေရလေးတွေပြောင်းသုံးပြီးစီးပွားရေးလုပ်လို့ရတယ်ဆိုတာကိုတဘောပါဖို့အရန်ရေးကြည့်တယ်။နော်။ဒါကျွန်တော်တို့250 PV ဝယ်သုံးဝယ်စား။အဲ့250 PV ကကျွန်တော်တို့တသန်းတသိန်း5000 2000 ဘတ်ဝင်ငွေ6လမ်းလုံးကိုကျွန်တော်တို့အချိုးကန်စားခွင့်အပြည့်ဝရရှိစေတာဖြစ်တယ်။နော်။ဒါကြတော့ကျွန်တော်တို့လက်လီအမြတ်30မှ50ခန့်တော့တချို့သောသူတွေရှယ်ယာပေးဖို့ပတ်စံမရှိဘူး။အမျိုးမျိုးညှိထွားနေကြတယ်။နော်။ဒါပေမဲ့ဈေးရတော့လည်းမရောက်ချင်ဘူး။တော့ဈေးလည်းမရောက်ချင်ဘူး။ဒါပေမဲ့ကိုကိုဘာရောက်နေရလဲကိုကိုဘာရောက်နေတယ်ဆိုတာကိုလည်းမသိဘူး။တော့မတွေးတတ်တာဖြစ်တယ်။เนาะကျွန်တော်တို့ဒါကြတော့ကျွန်တော်တို့လက်လီမြတ်30မှ50ခန့်တော့ပစ္စည်းတွေအများကြီးမရှိဘူးလား။မရှိပါဘူး။အဓိကကျွန်တော်တို့ယုံထွက်ခြင်းနဲ့စိတ်เนาะစင်းရတဲ့ဘဝနေပြီးတော့ကျွန်တော်တို့အောင်မြင်တဲ့ဘဝနော်ဆင်းရဲတဲ့ဘဝနေပြီးတော့ချမ်းသာတဲ့ဘဝကိုတကယ်ကိုယုံထွက်ခြင်းနဲ့ဆိုရင်ပတ်စံမရှိတဲ့ဆက်ဆက်မောစီးပွားရေးမှာလုပ်လို့ရတယ်300ဘတ်နဲ့အသင်းဝင်လိုက်ပြီဆိုတဲ့ဟာကျွန်တော်တို့မှအထီးမှာလောက်နော်ကျွန်တော်တို့အချိုးကန်စားခွင့်30မှ50ခန့်တော့မကော်ရဂျင်းတဘူးကျွန်တော်ဝယ်မယ်ဆိုရင်ဒီမှာရောင်းဈေးရှိတယ်ရောင်းဈေးနော်ကျွန်တော်ဝယ်ဈေးရှိတယ်ရောင်းဈေးရှိတယ်ကျွန်တော်အမြတ် 410အဲ့လိုမျိုးပြီးခဲ့တဲ့လတော်ဆိုလို့ဆိုရင်ကျွန်တော် PV 6000ဘူးကျွန်တော်ရောင်းရတယ် PV 6000ဘူးအခုလဲတာ transform မှားတဲ့သူတွေကျွန်တော်အများကြီးရှိတယ်เนาะဘူး40လောက်ကျွန်တော်ဒါကျွန်တော်ဒီလမှာဒါကျွန်တော်မှားရတဲ့သူတွေရှိတယ်เนาะအဲ့ဒါကြောင့်မလို့အဓိကကကျွန်တော်တို့ဒီနေ့ဆက်ဆက်မောစီးပွားရေးမှာပတ်စံရတဲ့စီဘွားရေးပညာရက်လေးတွေပဲတင် जा ပေးနေတာဖြစ်တယ်။ကိုကိုတိုင်းစနစ်တကျနဲ့ပူပေါင်းလှုပ်ဆောင်ဖို့အရန်ရေးကြီးတယ်။နော်အများကြီးပဲနော်ကျွန်တော်တို့ဆက်ဆက်မောစီဘွားရေးမှာနော်ကျွန်တော်တို့ဆက်ဆက်မောရောက်လာပြီးဆိုကြတဲ့ဟာဒီပစ္စည်းအမျိုးပေါင်းဆက်ဆက်ကျော်ဟာကိုကကုံတဲ့တွေကိုကကုံတဲ့တွေဒီနေ့ကိုရဲ့အသင်းဖွဲ့ကိုရဲ့နှဝက်ထဲမှာကျွန်တော်တို့ရောက်ရှိလာပြီးပတ်သက်မရှိဘူး။အဲ့လိုမျိုးပြောတဲ့သူတွေမရှိဘူးလားရှိပါတယ်ပတ်စံမရှိဘူးပြောတဲ့သူတွေရှိတယ်နော်အစင်မပြေဘူးအစင်ပြေအောင်ဘလို့လုံးဝမလဲဆိုတာကိုကျွန်တော်တို့ခြားပြနိုင်ဖို့အရန်ရေးကြီးတယ်နော်ဒီနေ့ကျွန်တော်တို့လူတွေကဟိုအခက်ခဲလောက်ပဲကျွန်တော်တို့ဟိုတွေ့တယ်မြင်တယ်ဒါပေမဲ့အခက်ခဲကိုဖြေရှင်းပေးနိုင်တဲ့နီးလန်းလေးကိုစနစ်တကျနဲ့ပို့ချပေးနိုင်မယ်ဆိုရင်ကျွန်တော်တို့ရလက်ကောင်းကြီးဆက်ဆက်မောစီးပွားကြီးမှာဒါများစွာရရှိစေတာဖြစ်တယ်။နော်။ဒါကျွန်တော်တို့လက်လီအမြန်ကျွန်တော်ကိုယ်တိုင်ဝရတဲ့အရင်တော့ဒါဈေးအောင်ခဲ့တဲ့နော်ဈေးအောင်တော့ဝါသနာပါတဲ့သူမဟုတ်ဘူး။ဒါပေမဲ့အခုနောက်ပိုင်းဆိုလို့ဆင်းဟိုမြင်လာတယ်နော်ကျွန်တော်တို့ကိုပစ္စည်းကိုကိုတိုင်ယုံကြည်တယ်။အခုနောက်ပိုင်းဆိုရင်ရောင်းတယ်တော်တော်များများရောင်းတယ်။နော်
ဆေးဆက်ပြီးတော့เนาะကျွန်တော်တို့ဒီဒီစတလပိုင်းဆိုလို့ရှိရင်ကျွန်တော်ဒီ transform ကြုံညာရင်းနဲ့เนาะစပါဖို့ပေးဗာပေးစသဖြင့်ကျွန်တော်လုပ်ဖို့အတွက်ပလန်ရှိတယ်ကျွန်တော်တို့ဟိုရေမှန်းချက်เนาะကျွန်တော်တို့ရှိတာဖြစ်တယ်เนาะလက်လီအမြောက်ကိုကျွန်တော်တို့အပြေးဝယူမယ်ဒီနေ့ဆက်ဆက်မောစီပွားရေးမှာဝင်ငွေပေးတာ6လမ်းမဟုတ်လားမဟုတ်ပါဘူးယူတတ်ဖို့အရင်ရေးကြည့်တယ်เนาะဒီနေ့ကိုရပတ်ဝန်းကျင်ကိုရအတိုင်းဝိုင်းတော့ကျွန်တော်တို့အဖွဲ့အစည်းတွေမှာကျွန်တော်တို့များများလေးကျွန်တော်တို့ရောင်းမဲ့ဆိုရင်ကျွန်တော်တို့အပြေဝများများအမြတ်ရမှာဖြစ်တယ်။ဒါကြတော့ကျွန်တော်တို့လက်လီအမြတ်ဖြစ်တယ်။တော့နောက်ထပ်နမနစ်ဝင်ကျွန်တော်တို့မိတ်ဆက်စုကြီးကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အမြဲတမ်းเนาะကျွန်တော်ဂရုထဲမှာလေးဆိုလို့ရှိရင်အမြဲတမ်းကျွန်တော်ပြောသွားလေးရှိတာဟိုအချိန်နဲ့ပြောသွားတာဖြစ်တဲ့အကြောင်းမလို့မိမိ G1 G2 เนาะပြီးတဲ့ခါရရင် G1 မှာ30ခိုင်တုံး G2 မှာ10ခိုင်တုံးဒါ executive တွေနဲ့တွက်ပြတာဒါ supervisor တွေနဲ့ဟောသိလားဒါတွေကိုပြန်မင်းမဲ့မေးခွန်းနေเนาะအဲ့လိုမျိုးကျွန်တော်တို့သိထားဖို့အရင်ရေးကြည့်တယ်အဲ့လိုမျိုးကိုကတော့ဒီလောက်လေးပဲเนาะအမြဲတမ်းသင်ပေးနေတာဖြစ်တော့ဒီလောက်လေးပဲမှတ်ထားမယ်ဥမာကိုယ့်ရဲ့ downline တွေက supervisor နဲ့ဆိုရင်ရောเนาะကျွန်တော်တို့ဘယ်လိုမျိုးအကျိုးခံစား권တွေရှိတယ်ဘယ်လောက်ရမှာလဲเนาะဝင်ငွေပေးပုံကဘယ်လိုမျိုးတွေတယ်ကျွန်တော်အဲ့ဒီမိကွန်းတွေကျွန်တော်အများကြီးကျွန်တော်တို့တွေ့ရတယ်ဥမြန်မာပြည်မှာဆိုလို့ရှိရင်လည်းအဲ့ဒီအတိုင်းပဲတချို့တော့သူတွေဆိုလို့ရှိရင်ဝင်လာတာတစ်လနှစ်လမမေးရဲဘူးဒီတိုင်းအချိန်နဲ့ပဲသွားတယ်ဆိုတော့နောက်ပိတ်ဆုံးကျွန်တော်များကြီးရောက်သွားတဲ့အခါမှာပတ်စာဘလို့ပေးတာလဲလာနဲ့တွက်ပေးတာလားဘယ်နှလားမြောင်းမှရမှာလဲစသဖြင့်ကျွန်တော်ပုံစံအမျိုးမျိုးတွေဥစားဟိုမေကွန်းလေးတွေကျွန်တော်တို့အများကြီးတွေ့ရတယ်ဒီနေ့ဆက်ဆက်မောစီပွားရေးမှာရိုးရှင်းနဲ့เนาะကျွန်တော်တို့ဒီလားလုံးရင်ကျွန်တော်ဒီလားရမယ်เนาะရပုံရနီးကျွန်တော်တို့သဘောပေါက်ဖို့အရင်ရေးကြည့်တယ်ဒီနံပါတ်2ကျွန်တော်တို့ဒီမိတ်ဆက်စုကြီးနဲ့နံပါတ်မွေတော်စုကြီးနဲ့ကချိတ်ဆက်နေတယ်အဲ့ဒါလေးတွေလည်းဒီနေ့နည်းနည်းလေးပြောသွားမယ်เนาะတချို့သောသူတွေကတိတော့တိတယ်ဒါမဲ့သူတို့တိတလောက်ပဲတိတာเนาะကျွန်တော်မတိသေးတာတွေကျွန်တော်အများကြီးတွေ့ရတယ်เนาะကျွန်တော်တို့မိမိကတကယ်လို့เนาะ supervisor နဲ့ဆိုလို့ဆိုစင် G1 အဆင့်မှာเนาะကျွန်တော်တို့ G1 အဆင့်မှာပဲကျွန်တော်တို့30ခန်းတုံးအချိုးခန်းစားခွင့်ရှိတယ်G2 အဆင့်မှာမရတော့ဘူး။ Instagram နဲ့မှသာကျွန်တော်တို့ G1 30ခိုင်တော့ G2 မှာ10ခိုင်တော့တကယ်လို့မိမိက Instagram နဲ့ဝင်ရလောက်ကင်ထားတဲ့ဆိုပါစို့မိမိရဲ့ G1 က supervisor ဆိုရင်ရောဘယ်လောက်ရလဲသိလား225ဘတ်ဟောအဲ့ဒါလေးတွေကျွန်တော်တို့သိထားရမယ်အဲ့တော့မှသာကျွန်တော်တို့အမေအဖေတို့เนาะစသဖြင့်ကျွန်တော်တို့အဲ့ဒီအပိုင်းဒီမှာကျွန်တော်တို့တတိယရောင်းနဲ့ဟိုယုံကြည်မှုအပြည့်အဝနဲ့ကိုယ့်ကိုပြန်ပြီးတော့เนาะတင်ပြနိုင်မှာဖြစ်တယ်เนาะလုပ်ငန်းတစ်ခုကကိုယ်ကိုယ်တိုင်မကျွမ်းကျင်ဘူးဆိုလို့ဆက်စင်အလောလောရတာအယောက်မှခက်ခဲတယ်အဲ့ဒါကြောင့်မလို့ကျွမ်းကျင်အောင်ကျွန်တော်တို့တင်ယူဖို့အရန်ရေးကြီးတယ်เนาะ G2 เนาะကျွန်တော် G1 မှာ30ခန်းတုံး225ဘတ် G2 အဆင့်မှာရောကိုနေစနေငါဘတ်เนาะကျွန်တော်တို့10ရာခိုင်နှုန်းအဲ့ဒါလေးတွေလည်းကျွန်တော်တို့သိရှိနားလည်ဖို့အရင်ရေးကြည့်တယ်เนาะဒါကြတော့ကျွန်တော်မိတ်ဆက်စုကြီးနောက်ထပ်ကျွန်တော်နံပါတ်3ကျဲမွေးထုပ်စုကြီးအရင်ဆုံးကျွန်တော်ကျဲမွေးထုပ်စုကြီးကိုရဖို့ဆိုရင်အရင်ဆုံးမိမိကိုယ်တိုင်ကျဲဖြစ်ဖို့အရင်ရေးကြည့်တယ်เนาะမိမိကိုယ်တိုင်ကျဲဖြစ်ပြီးမှဥပမာကျွန်တော်တို့တစ်ဖက်ပဲရှိတယ်เนาะဥပမာကိုယ်ရေတစ်ဖက်ပဲရှိတယ်ဒီမှာကျွန်တော်တို့ကိုရီးယားနေပြီးတော့ A1 နဲ့ A2 ခေါ်လာမယ်။ရှယ်ယာဝင်အကြီးစားဖြစ်သွားတဲ့ဆိုရင်ကိုရီးယားကျယ်ဖြစ်သွားပြီ။အဲ့ဒီအချိန်မှာမိမိကကျယ်မဖြစ်တဲ့အခါကျတော့ကျယ်မွေးထုပ်စုကြီးကိုရမလား။မရဘူး။မိမိကိုယ်တိုင်ကျယ်ဖြစ်ဖို့အရင်ရေးကြည့်တယ်နော်။ဟောအဲ့ဒါကြောင့်မလို့မိမိကိုယ်တိုင်ကျယ်ဖြစ်အောင်ကျွန်တော်တို့ကျယ်ဖြစ်ဖို့လိုအပ်တယ်။အဲ့ဒီကနေပြီးတော့ဥမာဒါဆိုလို့ဆိုရင်ကျွန်တော်ကျဲတလုံးဖြစ်သွားပြီ။တိထားတာကကျဲတလုံးဆိုရင်ဘယ်လောက်လဲ
ထောက်ဆရာကုမ္ပဏီကနေပြီးတော့အကျိုးခံစားခွင့်ပေးတယ်တကယ်လို့ဒီ3ယောက်ထဲမှာတယောက်ကစူပါဝိုင်ဇာဆိုရင်စူပါဝိုင်ဇာစတားလို့ခေါ်တယ်စူပါဝိုင်ဇာစတားဆိုရင်ဝင်ငွေဘယ်လောက်ရမလဲ2000ဟမ်2000အဲ့ဒီစူပါဝိုင်ဇာကနေပြီးတော့နောက်ထပ်ဥမာဒီတယောက်ကစူပါဝိုင်ဇာဒါစူပါဝိုင်ဇာစတားအဲ့ဒီစူပါဝိုင်ဇာစတားကနေပြီးတော့နောက်ထပ်ဒီလူကအက်ဇက်ကတီဗ်ပိတ်လိုက်တယ်ဆိုရင်အက်ဒိတ်စတားတို့ခေါ်တယ်ပတ်စံဘယ်လောက်ထပ်ပေးလဲ600တဘောပဖို့အရင်ရေးကြည့်တဲ့တခါတည်းကျွန်တော်တို့စတားဖြစ်သွားမယ်ဆိုရင်1100ပဲရတယ်နောက်မှဒီလူကစူပါဝိုင်ဇာပဲပိတ်ထားတယ်အက်ဇက်ကတီဗ်မဖြစ်ဘူးဆိုရင်နောက်ပိုင်းကြာမှကျွန်တော်တို့ပတ်စံလိုက်ပေးတာဖြစ်တယ်တချို့သူတွေရှိတယ်ဘုရုတဲမှာမိမိနင်းနာတာကိုပြောပြမယ်နော်ဒီလားအေစကရစ်မပိတ်သေးနဲ့အောင်အရင်ဦးဆုံးပြီပြီ2000လောက်ပဲဝယ်တာနောက်လာကြမှအမပိတ်စရာမလိုတော့ဘူးနောက်လာကြမှ1000ပိတ်အဲ့လိုမျိုးပြောတာတွေမရှိဘူးလားရှိပါတယ်ဘယ်မှာသွားနင်းနာလဲနော်ကျွန်တော်တို့ကြဲမွေတုပ်စုကြီးမှာကျွန်တော်တို့သွားနှင်းနာတာတွေရှိတယ်တကယ်နော်ကျွန်တော်တို့ဆက်ဆက်မောစီးပွားရေးမှာပထမဆုံးကျွန်တော်တို့ဆိုပါဝီဇာစတားဆိုရင်400ပဲရတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့ active နော်ကျွန်တော်တို့ executive star ကိုကျွန်တော်ပြန်ပြောင်းမယ်ဆိုရင်နောက်ထပ်100ရတယ်ပေါင်းလိုက်မယ်ဆိုရင်ဘယ်လောက်ရတယ်1200ဘာကြောက်လဲတခါတည်းကျွန်တော်တို့ executive မဖြစ်သေးတာအဲ့ဒါကြောင့်မလို့ဒီမှာကျွန်တော်တို့တခါတည်းအစကရစ်စတားဆိုရင်ကျွန်တော်တို့1100မရဘူးလားမိတ်ဆက်တဲ့နေရာမှာကျွန်တော်တို့ကိုရီးယားအပြေးဝပေးကျင်တာဖြစ်တချို့သူတွေဆိုရင်ဒီရှယ်ယာအမြန်ဆုံးဖြစ်ကျင်ပြီဒါမဲ့ upline တွေကဟိုတာအဲကျွန်တော်တို့မရှိဘူးလားအများကြီးရှိတယ်တီးလို့လားမတီးလို့လားတချို့သောနဝရီဆိုလို့စစ်စင်လုံးဝမသိဘူး။တော့သဘောမပေါက်တာတွေကျွန်တော်အများကြီးတွေ့ရတယ်။ကိုလုပ်တဲ့လုပ်ငန်းကိုကိုကိုယ်တိုင်သိရှိနားလည်ဖို့အရင်ရေးကြည့်တဲ့။တော့ကျွန်တော်တို့မနစ်နာဘူးလားအပေါ်မှာ။အပေါ်မှာကျွန်တော်တို့မိမိနေနဲ့အများကြီးနစ်နာတာဖြစ်တယ်။တော့ဒီနေ့ဒါလေးတွေနော်ကျွန်တော်တို့စူပါဝေးဇာစတားတို့တော့ကျွန်တော်တို့သိထားရမယ်။အဲတော့မှသာကျွန်တော်ဟုတ်မီတင်စင်နာတို့ကျွန်တော်တို့အိုသူများတွေကိုလုပ်ငန်းအကြောင်းရှင်းပြတာတို့သူများပြန်မေးတဲ့ခါကျလို့ဆိုရင်ကျွန်တော်တို့ကျဲဆိုတဲ့သဘောတရားကိုအလုံးစုံကျွန်တော်တို့နားလည်ဖို့အရန်ရေးကြည့်တာဖြစ်တယ်။နော်။ဒါကြတော့ကျွန်တော်တို့ကျဲမွေးတုပ်စုကြီးဖြစ်တယ်။နောက်ထပ်ကျွန်တော်တို့နံပါတ်၄ဝင်ငွေအသင်းဘွဲ့စုကြီးဒါကျွန်တော်အမြဲတမ်းပြောနေကြနော်။ကျွန်တော်စံငယ်ဘောနော်လို့ခေါ်တယ်။ဘယ်နည်းညာကျွန်တော်တို့အသင်းအဖွဲ့ကနေတွက်ပြီးတော့ပေးတာဖြစ်တယ်။စောစောတော့ကျွန်တော်တို့ကျဲမာလိုမျိုးပဲနော်။မမိကိုယ်တိုင်တိတ်ကနေစတာအဲ့ဒီကနေပြီးတော့ကျွန်တော်နှစ်လိုင်းသွားစနစ်ဘယ်နဲ့ညာကိုစဉ်းသက်သွားလို့เนาะအသင်းအဖွဲ့ကြီးဖြစ်လာမယ်ဆိုရင်ကျွန်တော်ဒီမှာအကျိုးခံစားခွင့်အပြည့်ဝပေးတယ်ကျွန်တော်အစင်းမှာကျွန်တော်ပြောပြသွားတဲ့ဝင်ငွေ1-3ဟာဆိုရင်အထည်ငန်းဝင်ငွေကိုအခုလုံးရင်အခုရတယ်เนาะလုံးနေလို့ဆိုရင်အမြဲတမ်းရတဲ့ဝင်ငွေတစ်ခုဖြစ်တယ်ရက်တန်လို့မရအောင်เนาะကျွန်တော်တို့redeem bonus เนาะကျွန်တော် first order bonus เนาะကျွန်တော်တို့ star เนาะကျွန်တော် star bonus အဲ့လိုမျိုးကျွန်တော်တို့ဒီဝင်ငွေ1-3ဟာဆိုရင်ကျွန်တော်တို့ရတန်းလို့မရတဲ့အထဲမှာပါတယ်ဒီနေ့ခိုင်မာတဲ့ network တကယ်ကိုလှပတဲ့ network တစ်ခုကိုကျွန်တော်တို့ပိုင်ဆိုင်ခြင်းနဲ့ဆိုရင်ရတန်းနေရမှာမဟုတ်ဘူးသူတွေဆိုရင်အတင်းဖွဲ့လေးဖြစ်လာပြီဆိုလို့ဆင်းစင်အစိမ့်မှာကျွန်တော်ဝင်ငွေ1-3ကိုလှုပ်ဆောင်မှုမရှိတော့ဘူး။နော်။တချို့သောသူတွေဆိုလို့စစင်250ပြီးတော့ဟိုမပိတ်တဲ့သူတွေကျွန်တော်တို့အများကြီးတွေ့ရတယ်။အဲ့ဒါကျွန်တော်တို့ဒီလက်လီအမြန်နော်ကျွန်တော်တို့စသဖြင့်ဆက်ဆက်ပြီးတော့ကျွန်တော်တို့ဒီထပ်ပုံမှုကောင်းမွန်တဲ့ဘဝကိုလိုချင်နေဆိုရင်နော်ဒီနေ့ဝင်ငွေ456ဖတ်စင်အင်ကဝင်ငွေကိုလိုချင်နေဆိုရင်အထင်အင်ကမှကျွန်တော်တို့များများလုံးမှကျွန်တော်တို့
ဟိုလှပတဲ့ကျွန်တော်တို့နဝတ်တခုကျွန်တော်ပိုင်ဆိုင်နိုင်မှာဖြစ်တယ်เนาะအဲဒါကြောင့်မလို့ဝင်ငွေတင်းနှင်းသွားဆိုရင်အခုလို့ရင်အခုရမယ်အဆက်မပြတ်လုပ်မယ်ဘာကြောင့်လဲကျွန်တော်တို့ဖတ်စင်ငန်းဝင်ငွေကိုပိုင်ဆိုင်ဖို့เนาะဒီနေ့ဆိုင်ကဘောနတ်เนาะကျွန်တော်တို့အတင်းဖွဲ့စုကြီးဒီမှာဘယ်နဲ့ညာနှစ်ဖွဲ့ပဲရှိတယ်ကိုရနေစဉ်းစားသွားတယ်ကိုခေါခေါမခေါခေါညာနေကိုစဉ်းစားသွားတယ်ကိုခေါခေါမခေါခေါတလတစ်ခါကိုအမြဲတမ်းပေါင်းပေးတဲ့ကုမ္ပဏီကနေပြီးတော့ရေတွက်ပုံเนาะကျွန်တော်အနည်းမှဆိုရင်1500အများမှဆိုရင်2250ဒါတွေကတော့သိပြီးသားအကုန်လုံးပေါင်းပေးတယ်เนาะတခုသိထားရဘူးကဒီနေ့ဆက်ဆက်မောရဲ့ပလန်ကတခြားပလန်နေနဲ့မတူเนาะဒီနေ့ဆက်ဆက်မောရဲ့ပလန်ကစကံမချင်းပလန်ဖြစ်တယ်။ကဘာပေါ်မှာအကောင်းဆုံးနဲ့เนาะအောင်မြင်မှုကိုကျွန်တော်တို့အမြန်ဆုံးရရှိစေတဲ့ပလန်တစ်ခုဖြစ်တယ်။၃နှစ်မှ၅နှစ်ကျွန်တော်တို့လူတိုင်းလူတိုင်းเนาะကျွန်တော်တို့အောင်မြင်နိုင်တဲ့เนาะတကယ်ကိုလောက်ရတာလွယ်ကူတယ်၊တင်ရတာလွယ်ကူတယ်เนาะတင်ပြပေးရတာလွယ်ကူတဲ့ပလန်တစ်ခုဖြစ်တယ်။အဲဒါကြောင့်မလို့ဒီနေ့ဒီပလန်ရဲ့တန်ဖိုးတွေကိုကျွန်တော်တို့နားလည်ဖို့အရန်ရေးကြည့်တယ်ဒီနေ့တင်ယူတဲ့အပိုင်းဒီမှာဆိုရင်နားလဲလွယ်စေတယ်။နော်။တဘောပေါက်လွယ်စေတယ်။ပြန်လဲပြီးတော့တင်ပြရတာပို့ပြီးတော့လွယ်ကူစေတာဖြစ်တယ်။ရိုးရိုးရှင်းရှင်းလေးစူပါဝိုင်ဇာနဲ့ဆိုရင်600 executive နဲ့ဆိုရင်920ရိုးရိုးလေးပဲ။တသန်းတသိန်း5,200ဘတ်။လူတိုင်းရနိုင်တယ်ဆိုတာဒီမှာကျွန်တော်တို့ဘယ်တယောက်ညာတယောက်စီအောင်နဲ့ကျွန်တော်တို့အောင်မြင်နိုင်တာဖြစ်တယ်။နော်ဒီနေ့ဒီလိုမျိုးသိညာနဲ့ချီပြီးတော့ကျွန်တော်တို့ပိုင်ဆိုင်နိုင်ဖို့ဆိုလို့ဆိုရင်ဒီနေ့သိညာနဲ့ချီပြီးတော့ပိုင်ဆိုင်နေတဲ့เนาะကျွန်တော်တို့ခေါင်းဆောင်တွေအများကြီးရှိတယ်တလောက်သိန်း100 200เนาะကျွန်တော်တို့သိန်း1000နဲ့ချီပြီးတော့အောင်မြင်နေတဲ့သူတွေမရှိဘူးလားအများကြီးပဲဘယ်ကနေရတာလဲပလန်ကနေပဲရတာเนาะဒီနေ့ကျွန်တော်တို့သိန်းဆယ်ကဏ္ဍနေပြီးတော့သိန်းထောင်ကဏ္ဍတောင်းကဏ္ဍဒီကျွန်တော်လိုချင်နေဆိုရင်ဒီပလန်ကနေပဲကျွန်တော်တို့ရတာဖြစ်တယ်။အဲဒါကြောင့်မလို့ဒီပလန်ရဲ့သဘောတရားကိုကျွန်တော်နားလည်ဖို့အရင်ရေးကြည့်တယ်။တော့ပုံမှန်လေးကိုယ့်ရဲ့ upline နေပြောတဲ့အတိုင်းသား network ကိုတည်ဆောက်ပါ။တချို့သောသူတွေကရှိတယ်မတည်ဆောက်ကျင်ဘူး။တော့ဘယ်နဲ့ညာပဲကျွန်တော်တို့သွားကျင်တယ်။ဒီနေ့ဒီလိုမျိုးကျွန်တော်တို့ network တွေကိုကြီးမားတဲ့ network တွေကိုပိုင်ဆိုင်ဖို့ဒီနေ့အောင်မြင်မှုတိုင်းညာနဲ့ချီပြီးရရှိဖို့เนาะဒါကျွန်တော်တို့ဆက်ဆက်မောစီးပွားရေးမှာဟု brown ရာတူကလေးဟိုကကျွန်တော် apply မဆုလိုက်ဝင်ကိုတိုင်း season เนี่ยเนาะကျွန်တော်ကိုတိုင်းဟိုကဟု brown plan ကိုဆက်ဆွဲကလေးဟိုကเนาะဒီရဲ့သဘောတရားလေးတွေကိုနားသဘောပေါက်လာတာဖြစ်တယ်ဥပမာကျွန်တော်တို့ brown ဆိုလို့စသိရင်တောင်းနဲ့တောင်းခွဲရှိတယ်ဆိုတာကိုသိပြီးသားဒါပေမဲ့ပလန်ဆွဲပုံဆွဲနီးเนาะကျွန်တော်တို့နဝတ်တီဆောင်းပုံတွေကကိုယ့်ရဲ့ခေါင်းဆောင်တွေကိုယ့်ရဲ့နီးပြတွေပြောတဲ့အတိုင်းကိုကျွန်တော်တို့လုံးမသာအချိုးခံစားခွင့်เนาะနဝတ်เนาะလှလင်းမြန်မြန်နဲ့ကျွန်တော်တို့ကြီးထွားစေတာဖြစ်တယ်เนาะအဲဒါကြောင့်မလို့เนาะဒီမှာအသင်းဖွဲ့စုချင်းမှဆိုရင်ကျွန်တော်တို့အပြည့်ဝပေးထားတာဖြစ်တယ်เนาะလူတိုင်းကျွန်တော်တို့အောင်မြင်ရတာလွယ်ကူစေတာဖြစ်တယ်ကိုယ်တဘောနဲ့ကိုလုံးမယ်ဆိုရင်တော့ဆိုင်ခက်စားယိုယိုနဲ့နဝတ်ကတက်လာမှာမဟုတ်ဘူးเนาะတို့ဒီနေ့ကျွန်တော်အတင်းအဖွဲစုကြီးเนาะကျွန်တော်တို့လှုပ်ဆောင်တဲ့နေရာမှာအတင်းအဖွဲနဲ့ကျွန်တော်တို့ပူပေါင်းလှုပ်ဆောင်ဖို့အရင်ရေးကြည့်တယ်เนาะကျွန်တော်အလုပ်တစ်ခုလုပ်မယ်ဆိုလို့ဆိုရင်တချို့သောအရာတွေကြတော့တယောက်တည်းလုံးလို့ရတော့လဲဒီနေ့နဝတ်မာကတ်တင်ပိုင်းမှာเนาะကျွန်တော်တို့အဖွဲအစည်းနဲ့အလုံးမလုံးဆိုလို့ဆိုရင်ကျွန်တော်တို့အမြင့်ကိုကျွန်တော်ဘလို့နည်းနေမှာတက်နိုင်မှာမဟုတ်ဘူးယုံကြည်မှုအပြည့်အဝနဲ့ကျွန်တော်တို့တကယ်ကိုဇွဲစစ်စစ်နဲ့လောက်ရမှာဖြစ်တယ်။၃နှစ်မှ၅နှစ်เนาะဒီဘက်ချက်မှ၂နှစ်ဒီဘက်ချက်မှကျွန်တော်တို့၃နှစ်တည်ဆောက်မယ်ဆိုရင်တို့လိုမျိုးအောင်မြင်တဲ့သူတွေမတွေးလာနိုင်ဘူးလားတွေးလာနိုင်တယ်เนาะကျွန်တော်တို့အပြည့်အဝအကျိုးခံစားခွင့်တွေကျွန်တော်တို့ဟိုရရှိစေမှာဖြစ်တယ်เนาะဥပမာကျွန်တော်တို့ဒီဘက်အားများတဲ့ဘက်မှာကျွန်တော်တို့၃နှစ်ကျွန်တော်တို့တည်ဆောက်မယ်ကိုမင်းကျော်လိုလူတရားမတွေးလာနိုင်ဘူးလားသူလဲတော်သားပဲเนาะပညာတတ်ဘွဲရမဟုတ်ဘူးကိုတွေလိုမျိုးပဲစပွဲတို့လုပ်ပြီးတော့ဒီနေ့ဆက်စပ်မောစီပွားရေးမှာ Black Diamond ရာထူးနဲ့ကျွန်တော်တို့တလောက်ကို
တတန်ဘာအထက်ကိုပိုင်ဆိုင်နေတယ်နော်လီဒါကြီးတယောက်ဖြစ်တယ်သူ့လိုသူ့လိုမျိုးလူတယောက်တွေ့လာမယ်ဆိုရင်သူ့ရဲ့ဘယ်နဲ့ညာပြီးပြီးနော်ကျွန်တော်တို့၃တန်းခွဲလုံးဟာမိတ်ဆွေတို့အကုန်လုံးပေါင်းပေးတယ်ထုံနီတူပဲဒီဘက်ကျမနှစ်နှစ်မဆုလိုက်ဝင်နော်ဘယ်တယောက်ညာတယောက်မဆုလိုက်ဝင်လို့လူတယောက်နော်ကျွန်တော်တို့ဒီဘက်ဘယ်ဘက်ချမ်းမှာကျွန်တော်တွေ့မယ်တော့သူရဲ့ဘယ်နှညာပြီးပြီလက်ရှိမှာ blood blue diamond ရလို့ရှိရင်ဘယ်နှညာပြီးပြီဆိုရင်တလောက်နှစ်တန်းခွဲအထက်မှာရှိတယ်အကုန်လုံးပေါင်းပေးတယ်ဒီရဲ့သဘောတရားကိုတီးဖို့အရန်ကြီးကြည့်တယ်ကျွန်တော်ဆက်ဆက်မောစီးပွားကြီးမှာကျွန်တော်တို့ဟိုအကြံနဲ့ပဲတွေ့ဖိနှုံနဲ့ပဲတွေ့အဲ့ဒီစကလုံးကကျွန်တော်တို့အမြဲတမ်းရှုံးပါတယ်အဲ့လိုမျိုး၃နှစ်မှ၅နှစ်ကျွန်တော်ဘယ်တယောက်ညာတယောက်တော့ကျွန်တော်အောင်မြင်တဲ့သူတွေမွေးထုတ်မယ်ဆိုရင်တော့အောင်မြင်တဲ့เนาะကျွန်တော်တို့စီးပွားရေးသမားတွေကိုကျွန်တော်မွေးထုတ်မယ်ဆိုရင်ဒီနေ့အသင်းဘွဲစုကြီးမှာတသန်းတသိန်း 5,200 ဗတ်မိတ်ဆွေတို့ဆက်ဆက်မောကုမ္ပဏီကနေပြီးတော့အမြင့်ဆုံးပေးထားတာဖြစ်တယ်ဘဝမှာတန်းနေချီပြီးရမယ်လို့အိမ်မက်မှတ်ဘူးလားမမှတ်ပါဘူးကျွန်တော်တော့မမှတ်ဘူးအော်စိတ်အောင်လုံးမှာလေစိတ်အောင်လုံးနေရင်းနဲ့ကိုပတ်ဝင်ကျင်မှာမြန်မာပြည်သားတလောက်3000ရဲဆိုကျွန်တော်မတွေ့ဘူး5000တသိန်းဆိုရင်ဝေးသွားပြီနော်မကြဘူးဒါပေမဲ့ထီပေါင်းရင်တော့ရရမှာပေါ့နော်ဒီနေ့ဆက်ဆက်မောစီးပွားရေးမှာတကယ်တော့ကုမ္ပဏီကိုရောက်လာပြီးဆိုကြတဲ့ဟာကျွန်တော်တို့အမြဲတမ်းဒေါင်းလိုင်းစီစီမစီစီနော်ဒေါင်းလိုင်းရရမရရအပတ်တိုင်းကိုယုံလာတယ်ဆိုတာကျွန်တော်အောင်မြင်နေအောင်မြင်နေတဲ့သူတွေနဲ့တွေ့တယ်เนาะဒေါင်းလိုင်းမယားတို့စိတ်သက်ကြနေတဲ့အချိန်မှာသူတို့ရဲ့အားပေးစကားတခွန်းနေရတကယ်ကိုအတွက်ကိုတပတ်စာအလုံးလုံးတွေနေရမှာခွန်အားဖြစ်စေတာဖြစ်တယ်အဲ့ဒါကြောင့်မလို့အိမ်မာကြီးပဲကွေးမနေပါနဲ့ဟုတ်တယ်အခုနောက်ပိုင်းလူမစုံဘူးလို့ပြောရမယ်ဟုတ်တယ်ဟုတ်လားတိတာဗောဘေးဟိုဥစားဘသူနှစ်ဝက်ကနေပြီးတော့နေစာလုံးထွက်လာတာအင်အားဘလောက်ရှိတယ်ဆိုတာကိုတိတယ်အဲ့တော့တချို့သောသူတွေကွေးလို့ကောင်းတော့မတက်ဘူးအဲ့ကွေးလို့ကောင်းလေမတက်လေပဲအဲ့လိုမျိုးအဲ့အကြောင်းမလို့ကိုကိုတိုင်းယုံကြည်မှုအပြည့်ဝနဲ့တည်ဆောက်နိုင်ဖို့အရန်ရေးကြည့်တယ်เนาะကျွန်တော်တို့ဒီပလန်ပိုင်းပေါ်မှာเนาะယုံကြည်ကြည်နဲ့တလောက်တသမ်းမဟုတ်အဲ့တော့တွေးလိုက်တဲ့တလောက်တသိန်းရတယ်ငါဘဝပြောင်းလဲတယ်နော်အဲ့ဒီယုံကြည်ချက်နဲ့အမြဲတမ်းယုံလာတယ်။နော်စနေနေ့ဆိုရင်ဒါအိမ်မှာမရှိတော့ဘူး။ဒါမဆရာဝင်ရောက်ပြီ။အာကျွန်တော်တို့ဒီတနင်္ဂနွေနေ့ဆိုလို့ဆိုစင်စနေနေ့ဟိုမှာပဲအိတ်တယ်။တနင်္ဂနွေနေ့ညနေမှကျွန်တော်တို့အိမ်ပြန်တာ။အဲ့လိုမျိုးနဲ့တင်ယူတယ်။ upline နေ့စီမှာဒီနေ့တချို့တော့ကျွန်တော်တို့ဒီ network တွေကျွန်တော်တွေးရတယ်။ဟိုအလုံးလုံးနေတာဟုတ်တယ်ကျွန်တော်တို့တွေးရတယ်။ဒါပေမဲ့ကိုတိုင်းရေမှန်းချက်ရှိတဲ့သူထဲမှာကျွန်တော်တို့ပါဖို့အရန်ရေးကြည့်တယ်ဒီအသိဖွဲစုကြီးကိုငါဘယ်နှစ်တော်တွင်မှရအောင်လုပ်မလဲဘယ်နှစ်ညာအကျင်ရေ1600အကျင်ရေ1600တသန်းတသိန်း 5,200 ဗတ်ထီထိုးမှတန်းနေချီပြီးရမှာမဟုတ်ဘူးဆက်ဆက်မောစီးပွားရေးမှာယုံကြည်မှုအပြည့်ဝနဲ့ရဖို့ရရမယ်ဆိုတဲ့ယုံကြည်ချက်နဲ့ကျွန်တော်တို့စူးစမ်းမယ်ဆိုရင်လူတိုင်းတန်းနေချီပြီးတော့မကြခင်ရမှာဖြစ်တယ်အဲအကြောင်းမလို့ဒီနေ့တော့ကျွန်တော်တို့အရန်သဘောကြတယ်နော်ကျွန်တော်အတင်းဖွဲစုကြီးကိုခေါ်ခေါ်မခေါ်ခေါ်ကိုတီတီမတီတီနော်ဒါပေမဲ့ကိုရှိဖို့တော့လိုအပ်တယ်နော်တော့ကျွန်တော်ရှိဖို့လိုအပ်တယ်ဒီရဲ့နော်ကျွန်တော်တို့သဘောတရားလေးတွေနော်ကျွန်တော်တို့နားလည်ဖို့အရန်ရေးကြည့်တယ်ဒီရဲ့သဘောတရားလေးတွေသိမယ်ဆိုရင်ဆက်ဆက်မောစီးပွားရေးမှာဆက်ဆက်မောရဲ့ပလန်နားလည်ပြီးဆိုကြတဲ့ဟိုကဒီပလန်ပိုင်းကိုသိပြီးဆိုကြတဲ့ဟာမောင်းထုတ်တာတောင်ထွက်မှာမဟုတ်ဘူးဟုတ်ပါဘူးเนาะကိုယ့်ရဲ့ဂရုထဲမှာကိုယ့်ရဲ့အဖွဲအစည်းထဲမှာเนาะကျွန်တော်တို့မောင်းထုတ်တာမထွက်တဲ့သူတွေကိုကျွန်တော်တို့ငွေထုတ်နိုင်ဖို့ဆိုရင်ဈေးကွက်ပလန်ကိုကျွန်တော်တို့နားလည်သဘောပေါက်အောင်သင်ပြเนาะကျွန်တော်တို့ပြောပြနိုင်ဖို့အရန်ရေးကြီးတယ်ဒါကြတော့ကျွန်တော်တို့အတင်းဖွဲစုကြီးဖြစ်တယ်နော်ဆက်ဆက်မောစီးပွားရေးမှာနော်ကျွန်တော်တို့ဝင်ငွေကဒါတန်းနေချီပြီးတော့အမြင့်ဆုံးပေးထားတာဖြစ်တယ်
နောက်တဲ့ကျွန်တော်တို့ဒီခေါင်းဆောင်မွေးထုတ်တဲ့အပိုင်းဒီမှာဒီပိုင်းမှာဆိုရင်ကျွန်တော်တို့တော်တော်လေးအားနည်းကြတယ်ကျွန်တော်ရေးစူးစမ်းနေတယ်နော်ကျွန်တော်ခေါင်းဆောင်မွေးထုတ်စုကြည်နော်မချင်းဘောနဲ့ကျွန်တော်ဆက်ဆံမောစီးပွားရေးခေါင်းဆောင်မွေးထုတ်ရတဲ့စီးပွားရေးလို့တော့ကျွန်တော်တို့ပြောလို့ရတယ်အဲ့လိုမျိုးတချို့ပတ်စံစီးတဲ့သူတွေဆိုရင်တပည့်မွေးတာသူတို့ကိုယ်တိုင်မလုပ်ဘူးเนาะကျွန်တော်ပတ်စံနဲ့ပေးပြီးတော့ဟိုကျွန်တော်တို့ခိုင်းစားတာဒီနေ့ဆက်ဆံမောစီးပွားရေးကကျွန်တော်တို့ခေါင်းဆောင်မွေးထုတ်ရတာအချိုးခံစားခွင့်ကျွန်တော်တို့ဘေးကုမ္ပဏီမှာမရှိဘူးထိုင်းနိုင်ငံမှာနော်မကနင်းကုမ္ပဏီပေါင်းကျွန်တော်တို့တထောင်ရောရှိတယ်ပုံစံအမျိုးမျိုးနဲ့ကျွန်တော်တို့သွားနေကြတယ်ဒါပေမဲ့ဆက်ဆံမောကုမ္ပဏီမှာဆိုရင်ကျွန်တော်တို့ဒီလိုမျိုးခေါင်းဆောင်မွေးထုတ်စုကြီးက90ခန်းတော့အပြည့်အဝပေးထားတယ်တချို့ကုမ္ပဏီတွေကျွန်တော်တွေ့ဘူးတဲ့ခေါင်းဆောင်မွေးထုတ်စုကြီးခုနှစ်ရာခိုင်နှုန်းတို့၁၀ရာခိုင်နှုန်းတို့၁၀ရာခိုင်နှုန်းတို့အဲ့လောက်ပဲရှိတာဒီနေ့ဆက်ဆက်မောစီးပွားရေးမှာခေါင်းဆောင်များမွေးထုတ်လေလေအချိုးခံစားခွင့်များများရလေလေပဲเนาะကျွန်တော်တို့ယာထူးအလိုက်ပေးထားတာဖြစ်တယ်ဒီနေ့ကျွန်တော်တို့ဒါယာထူးဘရောင်းဆိုလို့စစ်စစ်ရင်ဒီမှာ supervisor executive လည်းပေးထားတယ်เนาะ။เนาะဒီနေ့ supervisor executive တချို့သူတွေရှိတယ်တချို့ upline တွေကရထူးမရသေးဘူး။เนาะဥပမာ diamond နေသူရအသိတယ်ဟလား။စုံသွားပြီလေ။သူ upline ရ executive ပဲရှိသေးတယ်။ဒါပေမဲ့သူ3သိန်းရတယ်ဆိုလို့ရှိရင်10ရာခိုင်နှုန်းသူ့ရဲ့ဘန်းအကောင့်တွေကိုလစဉ်ဝင်တယ်။ရုံးကိုမကြခဏတော့လာတယ်။အကောင့်တေးသေးလေးအဲ့လိုမျိုးဒါကျွန်တော်တို့ဆက်ဆက်မောစီးပွားရေးမလုပ်ခင်တုန်းကဒါသူတို့အရင်ဆုံးရောက်တာဖြစ်တယ်နော်သူ့မိလာတို့ဆိုရင်2000 3000ဘာမှလုပ်ရမလို့250ပြီပိတ်ပြီးတော့ executive ပဲရှိတယ်10ရာခိုင်နှုန်းသူဆိုရင်သဘောကျတယ်အဲ့လိုမျိုးဒါတော့လီနေပေါ့ဒီနေ့ငင်းငယ်ညီမငယ်တွေအာမကြတဲ့နော်တစ်ဆက်ရခိုင်နှုန်းဟုတ်တယ်နော်မချင်းပေါ်နဲ့နော်ကျွန်တော်တို့ supervisor executive ဆိုရင်တစ်ဆက်ရခိုင်နှုန်းကုမ္ပဏီကနေပြီးတော့အချိုးခံစားခွင့်ပေးတယ် brown ဆိုရင်15နော်ကျွန်တော်တို့ saver ဆိုလို့ဆိုရင်20ရခိုင်နှုန်း go ဆိုလို့ဆိုရင် g1 မှာ20ရခိုင်နှုန်း g2 မှာ10ရခိုင်နှုန်းဒါ ਉਰੇ တိအောင်တင်ရတယ်တချို့သူတွေဆိုလို့ဆိုစင်တိူလေးယာဓုတရတာဟောဘာလို့ဒီလောက်ပဲရတာလဲအနော်ကျွန်တော်တို့ဒီမှာ platinum ဆိုလို့ဆိုစင် G1 မှာ20 G2 မှာ15 G3 မှာ900ခိုင်နှုန်းပလဲမှာဆိုလို့ဆိုစင် G1 20 G2 20 G3 မှာ10 50ခိုင်နှုန်းပလဲယာဓုမှာအပြည့်ဝပေးတာဖြစ်တယ်နော်အဲ့ဒါကြောင့်မလို့ဒီဝင်ငွေတွေကနော်ကျွန်တော်တို့တကယ်နော်ကျွန်တော်ခေါင်းဆောင်မွေးထုတ်စုကြီးကျွန်တော်တို့အမြင့်ဆုံးဒါ50ရာခိုင်နှုန်းထိပေးထားတာဖြစ်တယ်ဘယ်လိုမျိုးပေးတဲ့ဆိုတာရောသိလားမမီးရဲ့ G1 သူ့ရဲ့ဘယ်နဲ့ညာသူ့အသင်းဖွဲ့စုကြီးမှာအသင်းဘွဲစုကြီးကိုတွက်တာနော်အားလုံးတွက်တာမဟုတ်ဘူးအသင်းဘွဲစုကြီးမှာဝင်ငွေဘယ်လောက်ရလဲနော်နံပါတ်၄အသင်းဘွဲစုကြီးမှာဝင်ငွေဘယ်လောက်ရလဲ20ရာခိုင်နှုန်းကုမ္ပဏီကနေပြီးတော့ပေးတာ20ရာခိုင်နှုန်းအဲ့လိုမျိုးအပြည့်ဝကိုပေးတာ G1 နေပြီးတော့ထပ်မံမိတ်ဆက်လိုက်တဲ့ G2 မမီမခေါ်ရဘူးနော်အဲ့ဒါတွေတော့သိပြီးကြပြီနော်မမီမခေါ်ရဘူးညေးအစေးမှာတူလဲထုံနေတူပဲအသင်းဖွဲ့ဘယ်နဲ့ညာအသင်းဖွဲ့စုကြည်မှာဝင်ငွေဘယ်လောက်ရလဲတတောင်းရမယ်ဆိုရင်ဘယ်လောက်လဲ2000တသိမ်းရမယ်ဆိုရင်2000တချို့သူတွေရတယ်တွေးတာတွေရှိတယ်ဟိုသိန်းကနန်းနဲ့ပဲပြောတော့တောင်းကနန်းနဲ့ဟိုရပါမလားအမှန်မှာတော့ရာခိုင်နှုန်းလိုက်အကုန်လုံးတွက်ပေးတာဖြစ်တယ်ဂျီတူးမှာဆိုလို့ရှိရင်10ရာခိုင်နှုန်းအသင်းဘွဲ့စုကြီးရပဲတွက်တာနော်တ
တချို့သူတွေဆိုလို့စစ်စစ်အကုန်လုံးလို့ထင်တာနော်အဝင်ငွေအားလုံးရတယ်အဲ့ဒီပုံမှန်မူတည်ပြီးတော့ဒီလိုမျိုးရာဂိုင်နှုံးရာဂိုင်နှုံးလေးပေးတယ်လို့ထင်တယ်မဟုတ်ဘူးကျွန်တော်တို့အသင်းဖွဲ့စုကြီးနော်ကျွန်တော်အသင်းဖွဲ့စုကြီးမှာဝင်ငွေဘယ်လောက်ရလဲကျွန်တော်တို့အမြင့်ဆုံးပေးထားတာဖြစ်တယ်ဒါမိတ်ဆွေတို့ဒါမြင်အောင်ပြောပြမယ်ဆိုရင်ကျွန်တော်တို့ဆက်ဆက်မော်စီးပွားရေးမှာကိုက G1 ဆက်ရောက်ရှိတယ်ဆိုရင်သူတို့အသိပွဲစုကြီးအားလုံးဘယ်လောက်ရတယ်အကုန်လုံးဒါကကျွန်တော်တယောက်နှုံနဲ့တွတ်တာအဲ့ဒါကြောင့်မလို့အစေးကနေပြီးတော့ကျွန်တော်ပြန်ပြီးတော့ခြုံကြည့်ရမယ်ဆိုရင်ခေါင်းဆောင်တွေများမွေးထုံနိုင်ဖို့များမိတ်ဆက်ဖို့မလိုအောင်လားလိုအပ်တယ်ကျွန်တော်ဒီမှာမိန်စရာကြီးနော်နော်ကျွန်တော်တို့ဝတ်တိုင်းနဲ့ဓမင်းစာသလိုမျိုးပဲနော်ကျွန်တော်နှစ်ဖူးတော့လက်တင်ပြီးစဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းဒီရဲ့သဘောတရားကိုနားလည်ဖို့တော့ဒီရဲ့ဝင်ငွေပေးပုံကိုကျွန်တော်တို့နားလည်မယ်ဆိုရင်နေ့တိုင်းစီပြန်ရင်းနဲ့စားနေရသလိုမျိုးပဲအဲ့ဒါကြောင့်မလို့ကျွန်တော်တို့အစိမ့်မှเนาะကျွန်တော်တို့ဒီဝင်ငွေ6လမ်းဒီအခုဆိုရင်ဒါ5ပဲရှိသေးတယ်ဒီဝင်ငွေတွေကိုကျွန်တော်ပြန်ခြုံကြည့်ရမယ်ဆိုရင်ကျွန်တော်တို့သူများနဲ့မတူတဲ့ဘဝသူများနဲ့မတူတဲ့ဝင်ငွေသူများနဲ့မတူတဲ့ဘွားတွေเนาะဒီထပ်ပုံမကောင်းမှုနဲ့ဘွားတွေကိုလိုချင်နေဆိုရင်သူများတွေရက်တန့်လိုက်တာနဲ့ကိုရက်တက်မလားရက်မတက်ဘူးကျွန်တော်စောစောတော့မှပြောခဲ့မျိုးသူ G1 တယောက်လေးပဲသူမွေးထုတ်တာဒါ10ရာခိုင်နှုန်းတစ်လောက်2000ကျော်3000 AC ပဲအလုပ်လည်းမလုပ်အဲ့လိုမျိုးဒီနေ့မိတ်ဆွေတို့ကများများလေးကျွန်တော်တို့မွေးထုတ်မယ်ကောကျွန်တော်တို့မိတ်ဆက်စုကြီးမှလည်းအကျိုးခံစား권အပြည့်ဝပေးသလိုဒီဘက်ကျွန်တော်တို့ခေါင်းဆောင်မွေးထုတ်တဲ့အပိုင်းတွေမှာဆိုရင်မြင်များမွေးထုတ်ရင်အသင်းဖွဲ့မကြီးထွားဘူးလားကြီးပါတယ်သူများ10ရာခိုင်နှုန်းဆိုကို90ခိုင်နှုန်းအပြည့်ဟုတ်လားကြီးပါတယ်မြင်များယူတတ်ဖို့အရင်ရေးကြီးတယ်နော်အဲ့ဒါကြောင့်မလို့ဒီနေ့ဆက်ဆက်မောစီးပွားရေးမှာအကုန်လုံးကချိတ်နေတာဖြစ်တယ်ဝင်ငွေ6လမ်းတော့အကုန်လုံးချိတ်နေတာဖြစ်တယ်နော်အဲ့ဒါကြောင့်မလို့နော်ကျွန်တော်မြင်များမွေးထုတ်မယ်ကျွန်တော်တို့ G1 လက်ရှိเนาะခေါင်းဆောင်10ယောက်ရှိတယ်ဆိုရင် G2 မှာဆိုလို့စစ်စစ်ကျွန်တော်တို့အယောက်20မရှိဘူးလားရှိပါတယ်အယောက်20တော့မကပါဘူးเนาะဒါကတော့အနေချင်းပြောပြတာအဲ့အယောက်20ရဲ့ဝင်ငွေကျွန်တော်တို့ပြန်ပြီးတော့နှစ်ဖို့ဖို့လက်တင်ပြီးတွေးကြည့်ကြည့်အစီပြန်နဲ့စားရသလိုမျိုးပဲ G3 เนาะကျွန်တော်တို့ဇာတုံနဲ့သွားမယ်ဆိုလို့စစ်စစ်တကယ်မင်းစရာကြီးเนาะမမိန်စားဖို့ပဲအလုံးလုံးတစ်ခါကြာလို့စစ်စစ်မိန်နေရမယ်နော်ကျွန်တော်တို့တွေးတက်ဖို့အရန်ရေးကြည့်တယ်တချို့သူတွေဆိုလို့စစ်ရင်ရှိတယ်နိုင်ငံခီးစဉ်စစ်လိုက်တယ်တချို့ဒေါင်းလိုင်းဆိုရင်တစ်နှစ်ပတ်လုံး G1 တောက်မမရတဲ့သူတွေရှိတယ်မမိန်ဘူးလေတို့တွေအဲ့လိုမျိုးအဲ့ဒါကြောင့်မလို့ဒီနေ့ကနေစပြီးတော့ကျွန်တော်အချိုးခံစား권ကျွန်တော်အပြည့်ဝဒီနေ့ကုမ္ပဏီကနေကိုယ်ပေးတာလေယူတက်ဖို့ကမိမိရဲ့မိမိပုံမှန်မူတည်တယ်အပြည့်ဝယူတက်ဖို့အရင်ရေးကြည့်တယ်ဟုတ်ပါတယ်ဟောဒါကြတော့ကျွန်တော်တို့ခေါင်းဆောင်မွေးထုတ်စုကြီးနောက်ထပ်ကျွန်တော်တို့ live sign bonus လို့ခေါ်တယ်ကျွန်တော်တို့ဂုံမြူးစုကြီးပထမเนาะကျွန်တော်တို့ diamond benefit နဲ့ခုနှစ်စင်းအထိ diamond ခုနှစ်စင်းရှိတယ်เนาะကျွန်တော်တို့ diamond blue black crown Indonesia President Brian Diamond ကျွန်တော်တို့ Diamond ခုနှစ်စင်းနေရှိတယ်ဒီမှာဆိုလို့စင်းနေကျွန်တော်တို့ဂုံပြုတ်ပေးတယ်2 3 2 3တဘောပဖို့အရင်ရေးကြည့်တယ်เนาะကျွန်တော်တို့2 3 Q name ရှိတယ် Q sound ရှိတယ်နာနာစတိုင်เนาะကျွန်တော်တို့ Coral Fine ဖြစ်မယ်ဆိုရင်2 3ဘက်ဂုံပြုတ်တယ် Blue Diamond ဆိုလို့စင်းရင်3 3black diamond ဆိုရင်6သိန်းနှစ်လားစတိုက် qualify ဖြစ်မှရမယ်เนาะကျွန်တော်တို့ crown diamond ဆိုလို့ဆိုရင်12သိန်း indonesia diamond ဆိုရင်24သိန်း precision diamond ဆိုရင်ကျွန်တော်တို့သိန်း50เนาะဘန်ဝင်နေဆိုရင်သိန်း50နည်းနည်းမှားနေနေเนาะကျွန်တော်တို့5သိန်းဖြစ်နေတယ်5သန်း ryan diamond ဆိုလို့ဆိုရင်ကျွန်တော်တို့10သန်းဒီမှာဆိုလို့ဆိုရင်အားလုံး19သန်းနဲ့9သိန်းနော်ကျွန်တော်တို့ဂုံပြုတ်ပေးတာဖြစ်တယ်အဲ့လိုမျိုးကျွန်တော်တို့ဂုံပြုတ်စုကြီးကိုရဖို့ဆိုရင်ကျွန်တော်တို့ဒီအပေါ်မှာ
เนาะကျွန်တော်ဒီပေါ်မှာခေါင်းဆောင်များများမွေးထုတ်ထားဖို့အရန်ရေးကြည့်တယ်မလို့ခြင်းဘူးလားမလို့ခြင်းမင်းဇာကြီးတင်မင်းဇာကြီးတင်ခေါင်းဆောင်များများမွေးထုတ်ဖို့အရန်ရေးကြည့်တယ်အဲ့တော့မှသာကျွန်တော်တို့ဒီလိုဝင်ငွေတွေကိုတစ်စင်ညင်တစ်စင်ညင်ရမှာခေါင်းဆောင်မွေးထုတ်ဖို့ဆိုရင်ဘာလုပ်ရမလဲနော်မမိကိုယ်တိုင်ကျွန်တော်တို့စူးစမ်းမယ်ကောင်းဆောင်တွေကိုမြတ်များလေးမွေးထုံနိုင်ဖို့ဆိုရင်မိတ်ဆက်များများရှာပါနေ့စဉ်နဲ့များဒီနေ့ဆက်ဆက်မောစီးပွားမှာငါတို့တွေဟာစီးပွားရေးသမားတွေเนาะစီးပွားရေးသမားတွေဖြစ်တယ်เนาะနောက်ပြီးတော့ကျွန်တော်တို့နိုင်ငံခြားခီးစဉ်စရိုးစဉ်နဲ့ထုတ်နေတူပဲယာရုကြီးမှသွားတာမဟုတ်เนาะကျွန်တော်တို့ပထမအဆုံးဒီမြန်မာပြည်သားတွေကျွန်တော်တို့ဒီစသွားတော့ဆိုရင်ဒီ900သူနဲ့တောင်ပါတယ်ဒီကျွန်တော်တို့ဒီအာရှမဟုတ်ဥရောပခီးစဉ်အဲ့လိုမျိုးကိုရလူကအစားပါတယ်အကုန်လုံးချိတ်ဆက်နေတာတချို့သူတွေဆိုရင်ယာရူးကြီးမှပတ်စံရမှာလားစသဖြင့်နော်ဆက်စပ်မောစီပွားရေးမှာဝင်ငွေတိမ့်နဲ့တန်နဲ့ချီပြီးကျွန်တော်တို့ပိုင်ဆိုင်ဖို့နော်အချိုးခံစားခွင့်တွေရရှိဖို့ဆိုရင်မမိရဲ့အပ်လိုင်းတွေနော်ကိုရဲ့နီးပြားတွေပြောတဲ့အတိုင်းသာလုပ်ပါသူတို့တွေပလန်ဆွဲပေးတဲ့အတိုင်းသာလုပ်ကိုကိုတိုင်းဒီထက်ပုံမို့ပြီးတော့လုံနိုင်မယ်ဆိုရင်နော်ကျွန်တော်အချိန်တိုတွင်းနဲ့ကျွန်တော်တို့အောင်မြင်မှုကိုလင်းမြန်သွားကျွန်တော်တို့ရရှိမှာဖြစ်တယ်နော်ဒီလိုမျိုးကျွန်တော်တို့ဝင်ငွေတွေနော်ဟိုအသင်းဘွဲ့ကြီးကြီးထွားဖို့နော်ကျွန်တော်တို့ဒီခေါင်းဆောင်တွေမွေးထုတ်ဖို့နော်ကုမ္ပဏီကနေပြီးတော့တစ်ဆက်ဆက်ပွဲမှာဂုံပြူကွန်ပျူတာချင်းမို့ဆိုလို့ဆက်စင်မိမိကိုယ်တိုင်ကအစပိုင်းမှာဖြစ်တယ်။ဟောကျွန်တော်တို့မိတ်ဆက်တွေကျွန်တော်တို့ရှာမယ်။ဟောနဝတ်တီဆောက်မယ်။ဟောစနစ်တကျနဲ့เนาะကျွန်တော်တို့ကြယ်တွေမွေးထုတ်မယ်စသဖြင့်အစင်စင်လက်စင်ကန်းဤစနစ်တကျနဲ့အဲ့ဒီအနေပြီးတော့တီဆောက်ပြီးတော့လာရမှာဖြစ်တယ်။ဟောအဲ့ဒါကြောင့်မလို့အဲ့ဒီအနေပြီးတော့ကျွန်တော်တို့အသင်းဖွဲ့နဲ့အလုပ်လုပ်မယ်။နော်ကိုရဲ့ခေါင်းဆောင်တွေနဲ့အတူတူတိုင်ပင်ပြီးတော့နော်ကျွန်တော်တို့ဆက်ဆက်မောမှာဒါပူပေါင်းလှုပ်ဆောင်သွားမယ်ဆိုရင်ဆက်ဆက်မောစီးပွားရေးမှာကျွန်တော်ဟိုလိမ့်မြန်စွာကျွန်တော်အောင်မြင်မှုရရှိမှာဖြစ်တယ်နော်တချို့တော်သူတွေကျွန်တော်အောက်ခြေကိုကျွန်တော်တို့စစ်ပါနော်ကျွန်တော်တို့အမြဲတမ်းနောက်ပြီးတော့ဒီနေ့ပညာရေးသင်တယ်ကျွန်တော်တို့ရုံးမှာပညာရေးသင်တယ်ဆိုရင်ဒါသင်ယူမှုဟာဒါကိုတို့ရင်းနှီးမြှုပ်နှံမှုပဲပြန်လဲပြီးတော့ကျွန်တော်တို့အဲ့ဒီလိုမျိုးဇာတူတွေဖြစ်လာဖို့ဆိုရင်လက်တွေ့အိမ်ရောက်တဲ့ခါကျရင်အလောလောအောင်မှာဖြစ်တယ်။နော်ကျွန်တော်တို့ home meeting တွေကျွန်တော်တို့ဆင်းမယ်ချိတ်မယ်။နော်သူများနဲ့မတူတဲ့ဘဝကိုလိုချင်တဲ့ဆိုလို့ရှိရင်သူများတွေပေါ်ပြပြနေတဲ့နော်ကျွန်တော်တို့ကာလမှာကိုကိုတိုင်အေးစစေးကျွန်တော်တို့အချိန်မတန်ခင်စိန်ခံလို့တော့မရဘူးနော်အဲ့ဒါကြောင့်မလို့ဒီထက်ပုံမို့ပြီးတော့စူးစမ်းမယ်နော်ကျွန်တော်တို့သင်ယူမယ်။ဒီနေ့မိတ်ဆွေတို့မှာကိုပိုင်နော်ကျွန်တော်တို့အရေးချင်းနေရှိပြီသားဒီထပ်ပုံမို့ပြီးတော့ဆက်ဆက်မောရဲ့နော်ကျွန်တော်တို့ဒီနီးစနစ်တွေနဲ့ပူပေါင်းလိုက်မယ်ဆိုရင်ဒီလိုမျိုးတံပိုးမြင့်မာပြီးတော့နော်ဝင်ငွေသိန်းထောင်နဲ့တောင်နဲ့ချီတဲ့နော်ကျွန်တော်တို့လီတာခေါင်းဆောင်တွေဒါအများစွာအာကျွန်တော်တို့ဖြစ်လာမှာဖြစ်တယ်နော်အဲ့ဒါကြောင့်မလို့ကိုကိုတိုင်းနော်တီးရှိပြီးဆိုရင်ကိုယ့်ရဲ့ downline တွေကျွန်တော်တို့စစ်ပါနော်တခါကျရင်ကျွန်တော်အမေးဖြေလေးတွေနဲ့စစ်တာတို့ပါတို့ကျွန်တော်အများကြီးတွေးရတယ်เนาะကျွန်တော်မြန်မာပြည်ရောက်သွားတဲ့အခါတချို့ server တွေဆိုရင် website ဝင်ကြည့်မတတ်ဘူးねအာအဲ့လိုမျိုးကျွန်တော်အများကြီးတွေးရအခုနောက်ပိုင်းဆိုလို့စစ်စစ်ဟိုအများတန်းစစ်တယ်เนาะကျွန်တော်တို့ဒီ PP ဘိုင်းဆိုင်ရာဒီမှာเนาะကျွန်တော်ငွေကြေးဘိုင်းဆိုင်ရာဒီမှာကျွန်တော်တို့ဟိုအောက်ခြေမှာကျွန်တော်တို့မရောက်တာတို့เนาะမပြည့်တာတို့ကျွန်တော်အများကြီးရှိတယ်ဒီထပ်ပို့မို့ပြီးတော့လဲเนาะကျွန်တော်တို့အထက်ခေါင်းဆောင်เนาะကျွန်တော်တို့ဒီနီးပြားတွေနဲ့เนาะကျွန်တော်တို့ဒီမှာအဖွဲ့အစားတွေနဲ့အတူတူဒါစူးစမ်းသွားမှာဖြစ်တယ်နော်ကျွန်တော်ကိုယ်တိုင်ကနော်ဒီထပ်ပုံမို့ပြီးတော့နော်ဆက်ဆက်မောစီးပွားရေးမှာနော်စူးစမ်းမယ်နော်ကျွန်တော်ကိုယုံကြည်ပြီးရောက်လာတဲ့နော်ဟို downline တွေကိုလည်းနော်ကျွန်တော်တို့ခေါင်းဆောင်တွေအများကြီးမွေးထုတ်ပြီးတော့ဆက်ဆက်မောစီးပွားရေးမှာဝင်ငွေ6လောင်းကိုအပြည့်ဝယူမဲ့သူတွေပါလားပါတယ်ဇီယောင်းနာဝန္တရမပါဘူးမပြောရအောင်နော်ဟုတ်တယ်ပထမအစလေးပဲလှုပ်လိုက်
အခုနောက်ပိုင်းဆိုလို့ဆိုစင်ကျွန်တော်မှရောင်းရတဲ့ဒါအမြဲတမ်းရှိတယ်နော်အမြဲတမ်းရောင်းရတယ်နော်အဲ့ဒါကြောင့်မလို့ကိုလုပ်တဲ့လုပ်ငန်းမှကျွန်တော်တို့ပျော်လာလိမ့်မယ်နော်အဲ့ဒါကြောင့်မလို့အမြဲတမ်းနော်ကျွန်တော်ခေါင်းဆောင်တွေနဲ့ချိတ်ဆက်ပြီးတော့နော်တိုင်ပင်မယ်ဆွေးနွေးမယ်ကျွန်တော်တို့ပူးပေါင်းလှုပ်ဆောင်မယ်ဆိုတဲ့နော်ကျွန်တော်တို့ဒီကကျွန်တော်တို့လီတာနော်ကျွန်တော်လီတာကြီးတွေနဲ့နော်ပူးပေါင်းလှုပ်ဆောင်သွားမှာဖြစ်တယ်နော်ဒီနေ့ကတော့နော်ကျွန်တော် 20 ဘိုင်ကိုကျွန်တော်အနေနဲ့ဒီမှာပဲနှီးကုံချုပ်ပါတယ်နော်ဒီနေ့ဝင်ရောက်ဒီမှာကျွန်တော်လာရောက်ပညာသင်ယူနေတဲ့သူတွေရောဝေါ့ project မှာကျွန်တော်သင်ယူနေတဲ့သူတွေရောကျွန်တော်လက်တွေ့ကြကြနော်ကျွန်တော်စနစ်တကျနဲ့ကျွန်တော်တို့ပူပေါင်းလောက်ကင်ရင်းနဲ့เนาะဆက်ဆက်မော်ရဲ့ဝင်ငွေเนาะကျွန်တော်ဝင်ငွေ6လောင်းကိုအပြည့်ဝကျွန်တော်တို့အမိရဆုပ်ကင်ပြီးတော့အနာဂတ်ဒိုင်းမွန်းအနာဂတ်တထေးလောင်းကြီးဖြစ်ကြပါစေလို့ဒါဆုမကောင်းတောင်းအပ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ MC ကိုဒါလေးစားစွာဖြင့်ဖိတ်ခေါ်ပါယုံကြည်ချက်သူဒီမန်ချက်သူမိသားစုကူကဘာမိတကူကဆက်ဆက်မောဆက်ဆက်မောအတူတန်တမ်းမင်းတဲ့မြင်ဆုံး